မသေးခင်ထုံမှုသွားတဲ့တော့လေကွက်ကြီးများနံပါတ်1အကာသစိုက်ခင်းလူသားတွေကကဘာမေကြီးပေါ်မှာအပင်စိုက်ရတာကိုယူသွားပါပြီအဲကြောင့်အခုဆိုရင်တော့အကာသထဲမှာပါအပင်တွေသွားစိုက်နေပြီလို့သိရပါတယ်ပြီးခဲ့တဲ့2015လောက်တုန်းကပဲအကာသထဲမှာအပင်တွေစစိုက်ခဲ့ကြပြီးတော့ဆက်လက်ရအပင်လေးတစ်ပင်ကိုအောင်မြင်မြင်စိုက်ပျိုးနိုင်ခဲ့ကြပါအကာသထဲမှာနေအောင်ကောင်းစွာမရရှိနိုင်တာကြောင့် LED light တွေကိုပဲအသုံးပြုပြီးတော့စွမ်းအင်တွေပြန်ချက်ရပါတယ်အခုနောက်ပိုင်းတော့ဆက်လက်ရတွေမကတော့ဘဲနဲ့မုံညင်းတို့ဂေါ်ဘီတို့ကိုပါစိုက်ပျိုးလို့ရနေပြီလို့သိရပါတယ်အဲကြောင့်လာမယ့်နာကမှာဆိုရင်လေထဲဆင်းနေကြလေသမားတွေကိုပါအကာသဝစ်စုံတွေနဲ့မြင်တွေ့ရဖို့ရှိနေနံပါတ်2ရေခဲစိုက်ခင်းရေခဲတွေကိုစိုက်ပြီးတော့ဘာလုပ်ကြတာလဲဆိုပြီးမေးစရာရှိပါတယ်တကယ်တော့ဒီရေခဲတွေက glacier water လို့ခေါ်တဲ့ကမ္ဘာပေါ်ကအတန်အရှင်းဆုံးရေတစ်မျိုးဖြစ်ပါတယ်ရေခဲတောင်တွေကနေမျောပါလာတဲ့အဆိုင်ခဲတွေကိုဖောက်ခွဲတူးဖော်ပြီးတော့မှရေခဲစိုက်ခင်းအဖြစ်နဲ့ပြန်ပြီးအသုံးပြုကြတာပါဟိုလိုရေခဲတွေကိုစပားစိုက်တယ်လို့လိုက်စိုက်ထားတာမဟုတ်ပါဘူးဒီလိုရေခဲစိုက်ခင်းတွေကို Labrador နဲ့ Canada ကန်ယွန်တဲ့ဒေသတွေမှာအများဆုံးတွေ့မြင်ရနိုင်ပါတယ်ဒီရရတဲ့ရေခဲတွေကကမ္ဘာပေါ်မှာအတန်ရှင်းဆုံးရေအရင်းမြစ်တွေဖြစ်ပြီးတော့ microscope နဲ့ဖြဲကြည့်ရင်တော့ဘာမှမတွေ့ရဘူးလို့ဆိုပါတယ်လူချင်းမင်းတို့လည်းဒါမျိုးရေခဲတုံးကြီးတွေ့ခဲ့ရင်ဝီစကီလေးနဲ့သာစိန်တောက်လိုက်ကြဖို့အကြံပေးချင်ပါတယ် No နံပါတ်3ကျွန်းမျောစိုက်ခင်းကျွန်းမျောစိုက်ခင်းဆိုတာကတော့ရှေရှေဝေးဝေးသွားကြည့်စရာမလိုတဲ့အင်းလေးရစိုက်ခင်းတွေပဲဖြစ်ပါတယ်ကျွန်းမျောဆိုတာကတော့ရေကန်ထဲမှာသူ့လိုဘော်လာတဲ့ဒိုက်စုပုံတွေကိုပြောတာပါဒီဒိုက်တွေကိုပြန်ဆယ်ပြီးတော့အဲ့ဒီပုံမှာပဲသီးနှံတွေပြန်စိုက်ပျိုးကြတာဖြစ်ပါတယ်အင်းလေးကန်ထဲမှာနေထိုင်ကြတဲ့သူအများစုကစိုက်ပျိုးစရာမြေကြီးမရှိကြတဲ့အတွက်ဒီနည်းနဲ့ပဲရေရဲမျှောပြီးစိုက်ပျိုးကြတာပါဒါမျိုးစိုက်ပျိုးမယ်ဆိုရင်စိုက်ပျိုးရေးသွင်းအားစုကလည်းအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်ဒီလိုအခြေအနေမျိုးတွေအကောင်းဆုံးဖြေကတော့မြမဩဘာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ပင်လယ်သမုဒ္ဒရာလဲကွက်ပါကမ္ဘာကြီးက2030ခုနှစ်လောက်ရောက်ရင်ကျွန်တော်တို့အခုစားနေတာထက်စားနေအခါ80%လောက်ပို့ပြီးတော့လိုအပ်လာလိမ့်မယ်လို့ခန့်မှန်းထားကြပါတယ်ဆိုလိုချင်တာကတော့လူတွေတောက်စားပိုကြီးလာတော့မယ်ဆိုတဲ့သဘောပါဒါကြောင့်သိရတတ်တဲ့သူတွေကလည်းမြေကြီးပေါ်မှာစိုက်ဖို့မလောက်တော့ရင်ပင်လယ်ထဲသွားစိုက်မယ်ဆိုပြီးတော့နေမြေစချေလာခဲ့ကြပါတယ်အခုမြင်နေရတဲ့စိုက်ခင်းတွေကတော့တရုတ်နိုင်ငံမှာရှိနေတဲ့ရေပေါ်စိုက်ခင်းတွေပဲဖြစ်ပါတယ်တရုတ်မှာတော့ဂျုံဆန်ကြောင်းနဲ့ကောက်ပဲတီးနှံတွေကိုလက်ကွက်ထဲစိုက်မစားကြတော့ပဲနဲ့မြစ်တွေပင်လယ်တွေမှာစိုက်ပျိုးနေပြီလို့သိရပါတယ်ဒီနေ့ကတီးနှံထွက်ကိုလည်းပို့တိုးစေပြီးတော့လေထုံရတာလည်းပို့ပြီးတက်တာတယ်လို့ဆိုနံပါတ်5ကမ္ဘာအကြီးဆုံးလေကွက်အခုမြင်နေရတဲ့လေကွက်ကြီးကတော့တရုတ်နိုင်ငံမှာရှိတဲ့ကမ္ဘာအကြီးဆုံးလေကွက်ကြီးပဲဖြစ်ပါတယ်ဒီချိုင်းကြီးကဘယ်လောက်တောင်ကြီးသလဲဆိုရင်ပေါ်တူဂီနိုင်ငံတနိုင်ငံစာလောက်ကိုရှိတယ်လို့ဆိုပါတယ်နွားတယ်မဲ့အကောင်ကြီး3သိန်းကျော်လောက်ထိကိုရှိပြီးတော့စိုက်ခင်းပေါင်း2000ကျော်လောက်ထိကိုစိုက်ပျိုးထားပါတယ်ဒီချိုင်းကြီးတွေကနေတစ်နှစ်ကိုနွားနို့လီတာပေါင်း800ကျော်လောက်ထိကိုထုတ်ပေးနေတာပါဒါကြောင့်ကမ္ဘာပေါ်ကနွားနို့18%လောက်ကဒီချိုင်းကြီးတွေကနေလာတယ်လို့တောင်ပြောလို့ရပါတယ်ဒီလိုမျိုးချိုင်းကျဲကြီးတွေမှာအပင်တွေအများကြီးစိုက်ပျိုးခြင်းနေဆိုရင်မြမဩဘာကိုလည်းမမေ့ကြဖို့တိုက်တွန်းလိုက်ချင်ပါတယ်အဆုံးလေးကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်